ကျမတို့အရေပြားမှာရေဓာတ်ကိုပေါ့နော်ကြာရှည်ခန်းချောက်လာပြီဆိုလို့ရှိရဲ့ဒီအရေပြားမှာရောင်ရမ်းတာတို့ပိုးဝင်လွယ်တာတို့ဒီနေ့မှာတော့ wet channel နဲ့ moisturizer ဆိုတဲ့ခေါင်းစဉ်လေးနဲ့ပြောပြပေးသွားပါမယ်။ကျမကတော့မကူရှင်ဝင်းမှာဇေဝပညာရှင် pharmacist တဲ့ဦးဖြစ်ပါရဲ့ရှင်။အရေပြားကဒီအစီထွက်တာနဲ့ပေါ့နော်။ဒီအရေပြားမှာအဆိုတက်ရှိနေတယ်ဆိုတာကတစ်ခုနဲ့တစ်ခုမတူပါဘူး။ဒီအစီပြန်တက်တဲ့သူတွေကဒီအသားရေကိုဆွဆွနေဖို့ရလိုအပ်ပါရဲ့။ဒီကိုကအစီပြန်တက်တယ်ဆိုပြီးတော့ပေါ့နော်။ကိုရဲ့အသားရေကရေဓာတ်ပြေဝနေတယ်လို့မှတ်ယူလို့မရပါဘူး။အဲရေဓာတ်ပြေဝနေဖို့ဆိုလို့ရှိရင်အဓိကလိုအပ်တာကရေကိုလုံလောက်စွာတောက်သုံးပေးရပါမယ်။ဒါမှဒီခန္ဓာကိုယ်တစ်ခုလုံးကိုပေါ့နော်ရေဓာတ်ကပြေဝနေမှာပဲဖြစ်ပါတယ်။ဒါကြောင့်ဒီအစီပြန်တက်တဲ့သူတွေလည်းပေါ့နော်တစ်ခုတတိထားမှာကဒီရေဓာတ်ပြေဝနေစေဖို့ရအတွက်ရေကိုလုံလောက်စွာတောက်သုံးပေးဖို့ရမမေ့ပါနဲ့။ကျမတို့အရေပြားမှာရေဓာတ်ကိုပေါ့နော်ကြာရှည်ခန်းချောက်လာပြီဆိုလို့ရှိရင်ဒီအရေပြားမှာရောင်ရမ်းတာတို့ပိုးဝင်လွယ်တာတို့အရေချောင်းတွေထင်လာတာတို့ဟိုပြောလို့ရှိရင်ရုပ်ရှင်လာတာတို့ပေါ့နော်ဒါမျိုးလေးတွေကဖြစ်လာတတ်ပါတယ်ဒါအပြင်ဒီအရေပြားကပေါ့နော်6တွေ့လွန်လာလို့ရှိရင်လည်းသဘာဝအနှစ်ယောက်ကိုကဒီအရေပြားကပေါ့နော်ဒီ skin barrier ကိုထိမ့်သိမ့်ဖို့ရအတွက်ဒီအဆီတွေကိုသူကပို့ပြီးတော့ထုတ်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့ဝက်ချန်လေးပို့ပြီးတော့ထွက်လာစေရပဲဖြစ်ပါတယ်အဲပြောလို့ရှိရင်ပေါ့နော်အရေပြားက6တွေ့ရဲ့ဆိုလို့ရှိရင်လည်းဝက်ချန်လေးထွက်ဖို့ရအတွက်ပေါ့နော်များလာတာပဲဖြစ်ပါတယ်ဝက်ချန်အတွက်သုံးတဲ့ပစ္စည်းတွေပေါ့နော်တချို့ဟာတွေဆိုလို့ရှိရင် ready night လို့မျိုးတွေပေါ့เนาะအမျိုးတွေဆိုလို့ရှိရဲ့ဒီအရေပြားကိုပို့ပြီးတော့6တွေ့စီပါတယ်အဲ့လိုဟာတွေသုံးနေဆိုလို့ရှိရင်တတိထားမှာကရေဓာတ်ပို့ပြီးတော့ပေါ့เนาะလိုအပ်ပါတယ်အဲ moisturizer လိမ့်တဲ့အခါမှာတချို့ moisturizer တွေကကြတော့ဒီအစီပြန်တတ်တဲ့သူတွေအတွက်ပေါ့เนาะအဆင်ပြေတာကိုလည်းတွေ့ရှိရပါတယ်အဲအဲ့လိုမျိုး moisturizer ထုတ်တဲ့အခါမှာပေါ့เนาะဒီ formulation မှာပါတယ်ပြင်းပြဆန့်လိုမျိုးပေါ့เนาะ ingredient တွေဥပမာအပြင်ဆိုလို့ရှိရင် glycerin တို့ sodium lactate တို့ ammonium lactate တို့hyaluronic acid တို့ sorbitol တို့ urea တို့ alpha hydroxy acid တို့ပေါ့နော်အဲ့ဒါတွေကဒီ fine skin အတွက်ပေါ့နော်ပို့ပြီးတော့အဆင်ပြေစေတဲ့ ingredient တွေပဲဖြစ်ပါတယ်အဲအဲ့လိုဟာတွေကဘလို့အဆင်ပြေရလဲဆိုလို့ရှိရင်ပေါ့နော်သူတို့အလုပ်လုပ်တာကကြတော့ဒီအရေပြားရဲ့အဆိုဓာတ်ကိုထိမ့်ညှိပေးတာကဒီရေပြားရဲ့အောက်ဆုံးလွှာအထိကိုပေါ့နော်သူကရေကိုဆွဲယူပြီးတော့ပေါ့နော်ဒီအဆိုဓာတ်ကိုဆုပ်ယူပေးတာပဲဖြစ်ပါတယ်ဝက်ချံဖြစ်တဲ့သူနောက်ပြီးတော့အရေပြားမှာဒီ6တွေ့လုံးတဲ့သူတွေမှာဆိုလို့ရှိရင်ဘလူးမိုက်ချာရိုက်ဇာမျိုးသုံးရမလဲဆိုပြီးတော့ပေါ့နော်တော်တော်များများမေးတတ်ကြပါတယ်အဲ့ဒါကိုဖြေဖို့အတွက်ဆိုလို့ရှိရင်လည်းနည်းနည်းတော့ဖြေရခက်ပါတယ်ဘာကြောင့်လဲဆိုတော့ဟိုကိုနဲ့တင့်တော်တဲ့မိုက်ချာရိုက်ဇာမျိုးကိုတွေးရှိဖို့ကလည်းဒီမတွေ့မချင်းကိုပေါ့နော်အမျိုးမျိုးစမ်းပြီးတော့သုံးကြည့်မှသာအဆင်ပြေရလေးကိုရှာပြီးတော့တွေးရှိမှာပဲဖြစ်ပါတယ်အဲတစ်ခါတလေမှာပေါ့နော်သူများနဲ့အဆင်ပြေပေမဲ့ကိုနဲ့အဆင်မပြေတာမျိုးတွေကလည်းအများကြီးရှိတတ်ပါတယ်ကဲဒီလောက်ဆိုလို့ရှိရင်တော့ကျမတို့ရဲ့ညနာပေါ့နော်အရေပြားမှာအစီပိုတွေထွက်တာအရေပြားက6တွေ့လွန်တာစတာတွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးသိသွားကြလိမ့်မယ်လို့ထင်ပါတယ်ကိုပန်ဝင်းညင်ကိုလည်းပြန်လည်ဝင်မြောက်ဖို့ရအတွက်ဒီပို့စေးကိုရှယ်ပေးဖို့ရတောင်းဆိုချင်ပါတယ်အားလုံးပဲကျန်းမာရွှင်လန်းတဲ့နေ့ရက်လေးတွေပိုင်ဆိုင်နိုင်ကြပါစေရှင်